We don't know how God dealt with y'all tomorrow. We got a lot of things on how you been. How me you fat little bit of that on our. And so let go go away. Been by my time later, and now we might be tired of your mother. Maybe I'll away. ไม่ว่าเลยอยู่ทางไหนรู้ตาเลยไม่อยู่เราขนาดว่าเนาะใช่มั้ยเนี่ยไม่ว่าเลยไม่ว่าอยู่เราขนาดรู้ตาเลยไม่กูไม่ว่าไปเลยดาวะเนาะใช่มั้ยแล้วสิกูแล้วจะเอาเบบี้กูไม่ว่าเบบี้รู้สึกยังเฮ้อเนาะใช่มั้ยแล้วดูเตยเอาเนี่ยเนี่ยเป็นรู้ว่าดีไม่ว่าในสัตว์เนี่ยยาวๆมันได้แค่ดาวรู้ไม่เอาเพราะฉะนั้นกูก็ได้ญาติเอาว่ากว่าตุ๊บิสิเพชรเลยพอล่ะใช่มั้ยไม่ว่าเลยไอ้ใจเว้ยเป็นรู้ว่าเพชรนี่นี่ ดาเมลคู่กันได้แค่รู้ไม่อยากหัวเนาะใช่มั้ยบาพี่รู้เลยรู้สิลูกกูอีตะคูลงกูตอบมาแม่งไปทับพี่หมดล่ะใช่มั้ยเออไอ้หลุมโยลุผิดแต่ด้วยไม่ต้องเดียวกับสัตว์ผิดในอย่างนี้หรือไม่ใช่หรอเนาะเดียวสู้ด้วยเดียวแท้ผิดทับพี่หรือไม่หรอเนาะใช่มั้ยเนี่ยแต่เดียวแท้ผิดตามมาတော့กูอ่ะตุ๊บิตุ๊ยเนี่ยอยากจะผิดในพี่ ตัวแลกล้วยไปมาผิดเนี่ยพี่รู้สึกเห็นอ่ะเนาะเจ้ากูเดี่ยวไปเนี่ยพี่สมมุติว่าเป็นรู้ว่าลุ่นละแต่สมมุติว่าเฮ้ยกูก็เลยกูไม่มาในสัตว์อะไรกูก็ไม่ใช่หรอกไม่มาลุ่นได้ตัวแลตุ๊ยอยากจะเนี่ยสัตว์ล่ะรู้สิเห็นเนาะทุกคนตุ๊ยรู้ไม่ใช่หรอกเข้าดอกล่ะเนาะใช่มั้ยเออรู้สึกแค่จะรอฮะทุกอย่างก็ ยาตัวบิดาตัวก็เสียเสียใจเสียปิสิทธิ์คู่ป่วยเลยสว่าแล้วเวลาวินโดเลยแท้ยาวเนี่ยพี่เอาเนาะใช่มั้ยเนี่ยเสียใจเสียปิสิทธิ์วินโดไปเนี่ยสว่าแล้วไปสวยไอ้ปิสิทธิ์วินโดต้องเห็นตัวต้องมาไอ้พวกเนาะต้องเห็นแล้วปิดฉันแล้วปิดทับพวกเนาะใช่มั้ยปิดทับเลยเว้ยวินโดไอ้ปิสิทธิ์เนี่ยวินโดเอาปิดทับล่ะลูกเยอะไปคงไม่ใช่หรอกเพราะฉะนั้น กูสีเวทตัวเวปีดาลูกกูสีเวทตัวเปียปิสิผิดตายไปหมดล่ะสีเลยปิสิหมดดอกพี่เออไอ้หลุมโยหลุมผิดแต่ตัวปิสิอ่ะลงว่าลูกกูตุบไปดอกเฮ้อเนาะเออตัวอุบวนัวเวเวเจ้เวเวเจ้เวเวว่าเวเวเนาะใช่มั้ยเนี่ยเออกูเวทาปิสิเนาะดีนัวแหละกูนัวผิดไป ไอ้ที่เจ้าแล้วกูเจ้าผิดไปที่เจ้าดีที่เจ้าเนี่ยกูเจ้ากูว่าผิดไปหมดล่ะแล้วสอดที่เจ้าดีกว่าดีน้าดีเจ้าดีฮะกูเวทาบิดาสุกูพี่ใหญ่ลงยาเราหมดล่ะแต่แกเรากูพี่ใหญ่ลงยาสุดตอนจะตัวเป็นเจ้าตัดที่ไรเอามาไปไม่ไม่หาเราไปนี่ทำไม ตัวกูตับไปเว้ยทำชิบะอยู่ย่อมรู้เว้ยเนาะใช่ไหมเนี่ยเออรู้เพี้ยแต่ด้วยเนี่ยแต่แกได้ก็รอเลยไม่ย้ายเนี่ยสนิทเขาเลี้ยวพ่อปีเต้าผมย่อจีเราอ่ะเนาะใช่ไหมเนี่ยตีจ่าอุกว่าเออรู้เลยเออรู้มันตีจ่าไปแบบจะช่วยจ่าเราเลยไหมปีปีเต้าจ่าเรานี่ชาวบ้านเลยปีปีเต้าจ่าไม่จ่าเลยสระเราเนเน่บ้าตัวดูเว้ยงาเว้ยงาตัวมามาเอาเพ้เว้ย ตัวแล้วทุกคนดูดูไว้พองามมาหมดเว้ยไอ้ตัวเทนรู้ไว้ตัวเราพอพองาแล้วงากูดูไปนามาหมดเว้ยงาเทนรู้เราเล่ามาพอเดี๋ยวเขาจะรู้พี่จ๋าของเราฮะพี่จ๋าเออว่าตีจ๋าของเราแต่เอาแล้วมาตีไม่ยากแล้วมาตีมาตีเลยตัวจ๋าเราแต่แกตัวรู้สิทธิ์แท้มามาดูนี้ได้สิเนาะแกกล้วยไหมกล้วยไหมเดี๋ยวย้อนเราของเราฮะ ตาเป็นรูปเยอะอะไรเนี่ยยูเวบีเนี่ยวิวใส่ย้อนเนาะแต่แกได้ก็รอเอ้าป่ะพี่รู้เลยสิเนาะสิจักกะอุทินาวกูหลุดออกก่อนเนาะกูทินาวกูหลุดได้ก็จะก็ลุนจุราเลยพี่ถามเนาะพี่บีรู้สิเนาะไอ้จะมาเนาะกวยจาสู้สู้ตรงบ่คันไหนเนาะบ่กล้าบ่คันไหนเนี่ยเขาจะรอยาบ่จะกวยจริงกวยจริง
တယောက်ကြားကွယ်ခြင်းကွယ်ခြင်းကွယ်ခြင်းပါအေးတယောက်နဲ့တယောက်အဘယ်စကားတွေပြောလာပြီဖြစ်တော့လဲတကယ်ကိုကွယ်ခြင်းစိတ်တွေလည်းပေါ်လာကြတာမဟုတ်လားဘယ်လိုနဲ့တပြားတွေလည်းပဲကွယ်ခွန်ရတာလို့ပြောကြတယ်နော်တင်ပါဗျာတချို့မကွယ်နိုင်ပါဘူးလို့လည်းမပြီးသားပေါင်းတင်ကြတာဖြစ်တော့အဲ့လိုစတိစတောက်တွေပေါင်းတင်ကြတော့ပါပဲအဲ့လိုဆိုလို့လည်းဒါတော့ကိုဆိုးတယ်လို့ပြောကြဆိုတော့တင်ပါဗျာလူကလည်းပဲလူမပြီးသားဘူးကွာနော်လူကလူမပြီးသားဘူးလို့ဆိုတော့ဥပမာဒီကလေးလေးဆိုတော့တော့တင်ပါဗျာဒါပြင်းတော့မွေးထားတဲ့ကလေးကြီးပဲနော်အဲသူ့ကိုလူလို့မပြောရသေးဘူးဟုတ်နော်ကျမလေးမွေးလာကလေးကလူလေးမွေးလာတာယူဘယ်နဲ့ရောလူလို့ပြောရသေးတာဆိုတော့လူလာမြောက်ဖြစ်အတိတရားမရှိသေးဘူးကလူအတိမရှိသေးတာကိုလူလာမြောက်သေးဘူးလို့ပြောတာနော်လူအတိရှိသွားပြီလို့ဆိုရင်တော့ဟောလူဆိုတာပါလေဘယ်လိုလဲလို့သိချာသိရဟောနော်ကျမလေးအခုကတော့လူအတိရလဲလူတွေမသိကြဘူးကနော်မဲငါတို့ကတော့ဘွားကလာခဲ့တာဆိုသလိုလိုဟုတ်တော့လားเนาะဟောနောက်ဘွားလာခဲ့တာဆိုသလိုလိုငါတို့တရားတည်နောက်ဘွားကိုသွားမယ်ဆိုသလိုလိုသိနေကြတာဒါယတ္တိယံကားတွေသိနေကြတာဟုတ်လားမသိဘဲနဲ့သိနေကြတာဟုတ်เนาะမသိဘဲနဲ့သိနေကြတာဖြစ်တဲ့အတွက်ဒီအသိတရားမှားနေဖြစ်တော့ဒါလူအသိတကယ်မသိတာလို့ပြောကြသဘောတော့လူဒီတကယ်တည်တယ်ဆိုတော့ဒါတို့ဟာတို့မေတို့ဖေရဲ့မျိုးတစ်ခုအနေနဲ့ဆက်ပြီးဟောငါတို့ဖြစ်လာတာဘယ်လိုသိရပါမလဲကွာတူပါဗျာခုဒီဘက်ကိတဲ့ပါဆိုရင်တော့တိဘူးသိကောင်းနေပြီပေါ့နော်ဒီဘက်ကိတဲ့ပါဆိုရင်တော့ဆရာဝန်နေလိုပါလေတော့လည်းသူတည်စနာတွေသိလောက်တာဟုတ်ပါနော်ပါသိလို့တော့ရင်တော့ကဖျားဖျားတာဟိုပဲဟိုလေပါရေပေါက်လို့ဖျားတာပြသလို့ပြတာဒါလို့ဒီထင်ရတာမဟုတ်လားတကယ်ကြတော့ဘောကိုမဖြားဖြားတယ်ဆိုတာအဲချင်းတော်ကတခါတည်းငါဖြားဖြားတဲ့သူစီကို깟တယ်ခမငါဖြားဖြားတဲ့သူစီမှာပိုးရှိတယ်အဲ့ဘိုးတွေ့ရနေပြီးတော့ချင်းတော်ကိုယ်လည်းပါသွားရောအဲချင်းတော်ကိုယ်လည်းငါဖြားရှိဖြားဖို့ရှိတယ်တခါအဲ့ဒီချင်းတော်ကကိုယ်깟ပြန်ပြီကိုယ်ခိုက်တဲ့အခါကျသူစီရအဲ့ငါပြဘိုးကကိုစီရောက်လာ။ဟောချင်းကောင်လူစီရကပြဘိုးကချင်းကောင်စီရောက်။ချင်းကောင်စီရကပြဘိုးကလူကပြမရှိတဲ့တခြားလူတယောက်စီရောက်ဆိုငါပြဖြားတော့တာပေါ့လား။ဖြားပါလား။အဲ့ဒါအစားတော့မသိပါဘူးကွာဘယ်လိုမှတော့။ဟုတ်ပါလား။အိန္ဒိယမှာလားစသိတာလို့ပြောတယ်အဲ့ဒါလေးပေါ့နော်။အဲ့လိုဩကပြဆိုတာဟာဒီရေမဟုတ်တဲ့ဟာတွေတော့လို့ရေဘိုးတွေပါလာလို့မဟုတ်ဘူးပဲပေါ့နော်ဘယ်တိတိစားလို့ဘယ်တိတိတွေကဒီပါလာတာမဟုတ်ဘူးပဲတကယ်တော့ခြေကဲလို့ဖြစ်တယ်လို့ဆိုတာသိတိတာပါတော့ဗျာကျော်ခုကျတော့ခြေကောင်းတာတကယ်လုံအောင်နေတကယ်လုံအောင်နေငါပြားတော့ဖြစ်ဘူးကနော်အဲ့ခြေမကဲအောင်နေတိုင်းဘုံဘိုးကိုယ်မှာခြေမရှိအောင်နေတိုင်းငါပြားမရှိဘူးပေါ့နော်အဲ့အဲ့လိုမျိုးလို့သိပညာရှင်တွေသူတည်စရာတွေလောက်ရတာကွာနော်ကိုကီကိုပဲဘိုးတွေတို့ပါတွေတို့လည်းအလိုကိုတည်အောင်လောက်ကြပါတယ်နော်အဲ့လိုလောက်တဲ့အဆင့်လောက်ထိတော့မှလူတွေကတော်တော်ကြီးကိုနည်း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 တွေအသိတွေကိုစီးပူးနေကြပြီလို့ဆိုတဲ့အခါကျတော့ဒီလူဖြစ်တာလဲစီးပူးကြတော့တာပဲလူဖြစ်တာလဲစီးပူးတဲ့အခါကျဟာယောက်ျားလေးမှလဲဒါယောက်ျားလေးမျိုးကောင်ရှိတယ်အဲ့တော့နော်မိမလေးဆိုတာလည်းမိမလေးမျိုးဥရှိတယ်အဲ့တော့နော်အဲ့မျိုးဥနဲ့မျိုးကောင်နဲ့အတွင်းထဲမှာရှိနေမျိုးဥရဲ့မှာဆိုရင်လည်းအရင်ကလေးတွေပေါ့နော်ခရိုမိုဆုံးကလေးတွေကအဲ24ခုဆိုတာရှိတယ်လို့ပြောပါတယ်23စုံနဲ့23စုံ23ကောင်23ကောင်ယောက်ျားလေးစီပါလဲမျိုးကောင်စီပါလဲ23ကောင်23ကောင်ရှိတယ်ဟုတ်နော်ဟုတ်ပါရဲ့အဲအဲ့ဒီတော့တကယ်လို့ဒီဒီတစ်ခုမျိုးဥနဲ့အဲ့ဒီမျိုးကောင်နဲ့ပေါင်းအောင်ပေါင်းဖိရပေါင်းဖိပေါင်းဖိလို့ဆိုလို့ရှိရင်ဖက်တော့မှလူမဖြစ်ဘူးဟုတ်နော်အဲ့လိုပေါင်းလိုက်တဲ့အခါကျတော့20နဲ့ခရိုမိုဆုံ23ခုကတိတမခရိုမိုဆုံက
ယောက်ျားလေးရဲ့ခရိုမိုဆုံးလည်း23ခုတည်းဟာတိတမခရိုမိုဆုံးတိတမခရိုမိုဆုံးတိတမခရိုမိုဆုံးညစပြီးသူပေါင်းရတယ်လို့လိမ့်သွားတယ်ပြောတယ်။နေတမခရိုမိုဆုံးလည်းတိတမခရိုမိုဆုံးညပေါင်းပုံကတော့အဲ23ခုအထိရှိတာဆိုရင်23ခုပြောက်ခရိုမိုဆုံးကျင်လည်းပေါင်းရတာလိမ့်သွားတာပေါ့နော်။အဲ့လိုပေါင်းရရနေအဲ့ဒါနေပြီးတော့ရက်လောက်ကျော်လာတဲ့အခါကျတော့အဲ့ဒီအစုံတွေပွားလာတယ်လို့ပြောတယ်။အဲ့ဒီအစုံတွေပွားလာရင်နေပြီးတော့တဖြည်းဖြည်းလူလေးဖြစ်လာတဲ့အဆင့်အထိလူမျိုးဆိုလူဖြစ်လာတဲ့မိသားစုရောက်လာတယ်လို့ဆိုတာတည်စီစီတည်ရတယ်ပြောတော့တော့ပြကြပါလေ။ကဲအဲ့လိုတည်နေပြီလို့ဆိုတော့ဘယ်တော့ဘွားလာတယ်လို့တော့ဘွားကတော့ဘွားကိုသွားရမယ်လို့ဆိုရပြန်ပြောလို့ရပါလေပေါ့နော်။ဟုတ်ပါအဲ့လိုကလည်းပฏิတိုင်ရှိခါလုံးဝပฏิတိုင်နေတာဆိုတဲ့ခါကျတော့လူပဲဖြစ်တယ်လို့ဆိုတော့သူတို့ပฏิထကြဘူးပေါ့နော်အဲ့လိုပฏิထတဲ့ခါကျလူတွေကပြောဆိုတော့လူအရေးဖြစ်တယ်ပေါ့ဩရောက်လာရပြီကိုထက်မချောရတာဟုတ်ကဲ့တယောက်ထဲလာဟုတ်ရုံးကရှိနေကြရောပါဩအေးလူပဲလိုက်တာဟုတ်ပြီဟုတ်ပြီโยมอาชีพนี่อ๋อตุ๊ตุ๊ลงงานลงแม่หลูนี่มาป่ะบ่โหบ่าลงลงมีแววล่ะอยู่ตรงนี้กูมินุเนี่ยสภาပြောနေเนี่ยว่าမြေပေါင်ခံကျင်တဲ့လူရှိတယ်ဆိုတော့လည်းตัดလာလိုက်တော့ညာဟုတ်ล่ะဒီခါကျတော့ဘာမှတော့ဖြစ်ဘူးนะဟုတ်ပြီအေးငါတို့ပြောနေတဲ့စကားလေးတစ်ခုကလည်းရှိပြဖြစ်တဲ့အတွက်ပြောလိုက်ပါเนาะဟုတ်ပါတယ်ဒီလိုလည်းပြန်အောင်ပါဗျာအော်ပြန်လာပါဘာလဲလားကိုရောက်တာတဏ္ဍာရီခွဲလောက်ကရောက်တာဗျာဆိုင်ခဲ့တယ်လားဘယ်ဟာကိုပဋ္ဌာန်းထားမယ်ကိုမသိချင်ဟုတ်ပါနော်ဟုတ်ပါကိုကလက်ရှိတယ်ခြေရှိတယ်မျက်နှာရှိတယ်အစရှိတယ်ရှိရတယ်ဆိုလက်ပဲပဋ္ဌာန်းထားပါလို့အဲကောင်းပဲပဋ္ဌာန်းထားပါလို့လို့ဘောနော်ဘာပဲပဲဘာလို့ကိုမသိဘူးတခါအသက်နဲ့ကိုကြတဲ့ခါကျတော့အဲ့ဒါဝေဘာနာထားပါလို့လို့ဟုတ်လားအသက်ကဘယ်ဟာလို့လဲမသိဘူးကတော့အကုန်လုံးမသိတာကြီးတယ်ပဲအဲ့တော့ပြောပါစေတော့အဲ့လိုမျိုးလိုလူလားပမြောက်ဖဲနဲ့ဖြစ်နေတဲ့ဖြစ်ရကတော့ဒူအားပဲလို့ဆိုပြောကြတော့တော့လူတွေရှစ်တသားပေါင်းတခါလေအဲရှစ်ထောင်ကျော်လောက်တော့ရှစ်ထောင်ကျော်900ပထဝီသားနေပြီအဲ့လိုလူကြီးတွေများရဲ့တာတဲ့မသိတာလဲအဲ့လောက်အကုန်လုံးပဲခေါ်တော့အဲ့လိုဆိုတဲ့အခါကျတော့အဲ့ဒါကိုလူအတွေလို့ပြောရတာဆိုတော့မလို့သောင်းပေါင်း8000လောက်ရှိရလဲအကုန်လုံးလူအတွေလို့ပြောရမှသူဖြစ်တယ်တော့ပြောရတယ်ပြောရတာလဲအာတာကြီးနော်အာတာကိုဘောလွင်လို့တာလဲအာတယ်လို့ပြောရတာပေါ့ကနော်တကယ်ဆိုတော့လူကလူအတွေခေါ်တော့အဲ့တော့အဲ့လိုလူအားတွေကြားထဲမှာကိုတယောက်တည်းအားတာမဟုတ်တဲ့အတွက်တော့တိတ်တော့စိတ်ပြတ်နေဖို့တော့မဟုတ်ဘူးလို့ပြောကြဆိုတော့ဒါပေမဲ့လည်းအဲ့ဒီလူအားဖြစ်ကနေတော့ဖောက်ထွက်ရမှာပေါ့နော်လူအားဖြစ်ကဖောက်ထွက်တယ်ဆိုတာတကယ်ကြတော့ရုပ်ဖျားတရားဟောတယ်ကွာတော့ရုပ်ဖျားတရားဟောတယ်ဆိုတာအဲ့သူတရားပါတဲ့ရည်ချစ်၆ချက်ရှိတယ်လို့သူပြောတာနော်အဲ့ဒါလူဖျားသူကိုယ်အဲ့လိုပြောခဲ့တာတော့ဟုတ်ကောင်းလည်းဟုတ်မယ်ဟုတ်ကောင်းပါဟုတ်မယ်အကြီးချင်းကတော့ပြောခဲ့တာတော့မှန်ပဲပေါ့နော်မှန်ပါတယ်သူဒီဘက်မှာကြည့်လိုက်တဲ့အခါကျတော့သူတရားမှအကြီးချင်း၆ချက်ရှိတာပေါ့ဘယ်ကမြို့မြို့တကယ်လောကရဲ့မှန်တဲ့ဟာတွေဆိုရင်တော့အကြီးချင်းတွေပဲဘုရောလားအကြီးချင်းတွေကတော့ရှိတာပဲပေါ့နော်အဲ့၆ချက်နဲ့ကြိုက်တာကြီးပဲဥပမာတို့ပဲသိပ္ပံပဲဖြစ်ဖြစ်တေချာပဲဖြစ်ဖြစ်သမိုင်းပဲဖြစ်ဖြစ်ပေါ့ကွာနော်ရှင်းပါရဲ့တကယ်ကိုမင်္ဂနဲ့လို့ဆိုရကြောင်းကိုတက်တည်တခါရထူလို့ရနေတယ်လို့ဆိုလို့ရှင်ကတော့အဲ့ဒါဆိုလို့ရှင်တော့ရှင်ဒီပြောတဲ့စကားရဲ့အမှန်ရဲ့အရှိချင်းပဲကွာအဲ့လိုဆိုတော့တပုတိသစ္စာလို့ခေါ်တဲ့အရာကြီးသစ္စာဆိုလို့ရှိရင်အရှိချင်းရှိရပါမယ်ပရမတ္တိသာလို့ဆိုရက်ဒီအထက်ဆုံးပေါ့နော်အဲအထက်ဆုံးလည်းတကယ်ဟုတ်တယ်ဆိုရင်သူလည်းအရင်ချင်းရှိရပါပဲဟုတ်ပါနော်တို့ဖျားတော့အရိယတ္တိသာဟောတာပေါ့နော်တ္တိသာဆိုရက်အရာကိုက
အပန်တရားပဲသစ္စာမဟုတ်တဲ့အရာဆိုရင်တော့လေအပန်တရားမဟုတ်ဘူးကွာနော်အဲသစ္စာဆိုရင်၃မျိုးရှိတာပေါ့သမုဒိသစ္စာပါရမသစ္စာအရိယသစ္စာဆိုပြီးတော့အဲ့ဒီ၃မျိုးပါအဲ့ဒီ၃မျိုးလို့ဟာဟောဒီအခြေအနေကညီတာပဲဟုတ်နော်ဥပါဒုပဲအဲတင်းတင်းတဲ့ဘောင်းရဲ့၃ဖြစ်တယ်လို့ဆိုရတင်ချမှာပြောရင်ဒါသစ္စာသမုဒိသစ္စာပဲမဟုတ်လားဒီတစ်ခုနဲ့ဒီတစ်ခုပေါင်းလို့ရှိရင်အဲဒီလိုသုံးခုတော့ဖြစ်လာတယ်လို့ဆိုတာတကယ်တော့သုံးခုဖြစ်လာတယ်လို့ဆိုတာကတကယ်ရှိတာတွေကိုပေါင်းတာပေါ့နော်စိတ်ထဲကနေပေါ့တစ်ခုဆိုတာကိုကိုမြင်လိုက်တယ်သုံးနှစ်ခုဆိုတာလည်းကိုမြင်လိုက်တယ်အဲကိုမြင်လိုက်တာရှိတာမဟုတ်ဘူးနော်စိတ်နဲ့သိတာနော်အဲစိတ်နဲ့သိတာလည်းအဲတစ်ခုလို့ဆိုတာပဲလို့ဟာပြောတာနှစ်ခုဆိုတာပဲလို့ဟာပြောတာအဲ့ဒီတစ်ခုနဲ့တစ်ခုသာပေါင်းလိုက်ရင်တော့ဆိုတော့ပေါင်းတာလည်းစိတ်ထဲပေါ်တာမဟုတ်လားတကယ်ပါဗျာအဲ့ဒါဆိုရင်ဒါသုံးခုဖြစ်လာတယ်လို့ဆိုတော့ဒါစိတ်မြင်မယ်မဟုတ်လားစိတ်မြင်ဆိုလို့ရှိရင်အဲ့ဒီစိတ်မြင်တကယ်ပန်းတာဆိုလို့ရှိရင်လက်တွေ့ဟိုတော့သက်တည်ပြလို့ရတယ်လीတကယ်ပါဗျာအဲ့လက်တွေ့သက်တည်ပြလို့ရပြီလို့ဆိုလို့ရှိရင်တော့ဒါဆိုရင်တော့တကယ်ရည်ချင်းပဲကွာနော်အဲ့လိုလက်တွေ့သက်တည်ပြလို့ရတယ်ဆိုတာအဲ့ဒီသဘောတည်းစားလည်းရတယ်လို့ပရမတ်တစ္ဆာလည်းရတယ်အရိယတစ္ဆာလည်းရတယ်တစ္ဆာဆိုတဲ့အရာဟာတည်တည်ပြလို့ရတဲ့အရာပဲနော်တစ္ဆာမဟုတ်တဲ့ဟာတွေကတော့တည်တည်ပြလို့မရဘူးမဉ္ဇဉ်လည်းမမယ်မဉ္ဇဉ်မလည်းမမယ်မဉ္ဇဉ်မဉ္ဇဉ်လည်းမပဲပေါ့ကနော်အဲလို့ဆိုရင်တော့ဒီလိုမဟုတ်ဘူးအာတစ္ဆာမဟုတ်ဘူးပေါ့နော်အဲ့ဒါဆိုရင်ရည်ချင်းလည်းမရှိဘူးကနော်အဲ့ဒီချင်းမရှိတဲ့အရာတွေပေါ့အဲ့လို့ဆိုတော့ဖျားရတဲ့အားလေအခြေရှိတဲ့ရာဆိုတော့ဖျားဟောခဲ့တဲ့သူ့ရဲ့အခြေနဲ့ဘောကအဲ့ဒီရှင်နေဟောခဲ့တာဖျားတရားလည်းမသိဘူးကွာဖျားကဘာဟောလို့ဆိုတော့သူကလူဟောတာပဲနော်လူဘယ်လိုဟောရဆိုတော့ဒီလူရဲ့တွေးတွေကလူလားသားတွေကလူလားအယိုးတွေကလူလားသူကလည်းမပြောဘူးအသက်ကလူလားဆိုရင်အသက်လည်းမပြောဘူးသူကနော်အဲ့လိုဆိုတဲ့အခါကျတော့လူကပြောလို့ဆိုတော့အစားအစာတွေစားတယ်အဲ့ဒီကနေပြီးတော့အကုန်လုံးဆက်တယ်အလုပ်လုပ်နေတယ်သူတို့ကတော့လုံးလုံးရင်ကနေပြီးတော့မှအဲ့ဒါတည်းကနေတွေးတွေဖြစ်လိုက်ခါတယ်အားရင်နေဖြစ်လိုက်ဟာဒီလိုဖြစ်လာတာဟုတ်ကွာဖြစ်လာတဲ့အခါကျတော့ဘာသာသူကအပေါင်းနေဆိုတော့သမုဒိသဆိုင်ခေါ်လာအလုပ်စိတ်ပိုင်းတွေရဲ့ပရပတ်တွေရဲ့ခါတယ်စူဝေးဝေးနေတာဟာကြီးဆိုတော့သမုဒိသဆိုင်ဟုတ်တော့လားနော်အဲ့အဲ့ဒါကြီးပါဆိုတဲ့အခါကျတော့ဒီလူဆိုတဲ့အရာရှိနေတော့ဟုတ်တယ်တို့ဖះအဲ့ဒီသဘောတရားမဟုတ်အဲ့လိုပရမတ်တွေလည်းတကယ်ရှိနေတာဟာတွေပဲအဲ့မဲ့အဲ့ပရမတ်တရားလည်းတို့ဖះမဟုတ်ဘုလိုစတော့တို့ဖះကဟောတာဘာအကျိုးအတွက်ဟောတာလဲဆိုရင်လူချင်းချမ်းဖို့အတွက်ဟောတာဘာနော်ဒီလူတွေကတော့ငြိမ်းချမ်းတာလည်းမဟုတ်ငြိမ်းချမ်းတာလည်းမဟုတ်အသားတွေကလည်းငြိမ်းချမ်းတာလည်းမဟုတ်ငြိမ်းချမ်းတာလည်းမဟုတ်ဘူးလို့ဆိုရခင်ကြတော့လူငြိမ်းချမ်းဖို့နဲ့ဆက်လဲမပြေတာနဲ့ဆိုင်ဘူးယောရီကျော်ရီဆက်လက်ဆိုင်ဟုတ်တော့အဲ့တကယ်ဆိုတော့တို့ရဲ့မငြိမ်းချမ်းမှုနဲ့ငြိမ်းချမ်းမှုနှစ်ခုရှိရပါလားလူမားတော့မငြိမ်းချမ်းမှုကလည်းတော်တော်ကိုရေးပါတယ်ဟာတော်တော်ကိုမငြိမ်းချမ်းကြဘူးကွာတယောက်နဲ့တယောက်ဟာတင်းတင်းပြပြတကယ်တော့စူပေါင်းပြီးတော့လုပ်တယ်လို့ကိုမရှိဘူးဆိုတာမျိုးလို့ပေါ့နော်အဲ့လိုမျိုးဆိုတော့လည်းပဲဒီတယောက်နဲ့တယောက်ဟာမတင်းပြဘူးငြိမ်းချမ်းဖို့လို့ဆိုလို့ရှိရင်ဒီလိုဒါစီးပွားတို့ကြီးပွားတို့လူစားဖို့တောက်ဖို့ဝတ်ဖို့ဆင်ဖို့လုပ်ငန်းတွေပစ္စည်းတွေလိုတယ်မဟုတ်လားအဲ့ပစ္စည်းတွေကစားဖို့ကလည်းပဲသူ့ဘာသူဝတ်ဖို့ကြာလာတာမဟုတ်ဘူးဝတ်ဖို့ကလည်းသူ့ဘာသာသူဝတ်ဖို့ကြာလာတာမဟုတ်ဘူးမြေကြီးတွေကတပြောဆွဲထုတ်ရတာလည်းမဟုတ်ဘူးနော်လူတွေလှုပ်ထတာတွေပဲနော်ကိုစားမယ့်အားတွေလည်းလူတွေလှုပ်ထတာဘဝပဲဟာရလဲလူတွေလှုပ်ထတာကိုနေဖို့အိမ်နေရာတွေဆိုလဲလူတွေလှုပ်ထတာဟုတ်တော့အဲ့လိုလူတွေလှုပ်ထားတဲ့ပစ္စည်းတွေကိုလူတွေသုံးကြရတာဟုတ်လားသုံးကြရတာဆိုတော့တကယ်လို့ရလူကဖြီးချင်းမရှိဘူးလို့ဆိုလို့ရှိရဲအဲလူလှုပ်ထားတဲ့ဟာတွေကဘယ်ရပါတော့ဘောနော်ဟောဒါဆိုလှုပ်အားတွေရှိရမလားလှုပ်အားတွေရှိတယ်ဆိုတာဟဲ့ဒါအရောတယောက်ထဲလုံးလို့တော့ဖြစ်ဘူးဟာတယောက်ထဲလုံးရင်တယောက်လုံးအောင်ဖြစ်မှာပေါ့နော်ဥပါဒုဘယ်လုံးယုံကြီးတွေရှိတယ်ကွာနော်ဟိုဆေးလေးခုံဝဲဆိုကြတော့ဆေးလေးခုံဆိုရင်တ
တချို့ဆေးလေးဟိုတော့လူ1900ရှိတာတော့အဲ့လိုရှိတဲ့ခါကျဆေးလေးခုတ်ရှိကြီးတွေဆိုရင်လုတ်တိဒါဖြစ်တာเนาะငါကငကားဆေးလေးတော့ရဆေးလေးဒါဒါဖြစ်တာเนาะအဲ့အဲ့လိုဆိုတဲ့ခါကျတော့ဒါအလုပ်ဆိုလဲစူပေါင်းပြီးလုတ်တာပိုးဖြစ်တယ်ကွာเนาะမှန်ပါဗျလခွဲလုတ်တာကတိတ်မဖြစ်ဘူးလို့ပြောကြတော့เนาะအဲ့လိုလူလေးတယောက်ချင်းသာနေနေပဲဆိုရင်တိတ်လုတ်ဖြစ်ဘူးတော့တကယ်လို့แกไม่รู้เดียวเว้ยแกเลยไม่อยากผิดแต่ไม่ดีเว้ยแล้วกูเดียวแท้หนีไปสว่าเดียวแท้หนีรู้ชินเลยเว้ยลงชิวว่าแล้วสอเดียวแท้หนีตาตุยแล้วไม่ป่วยกว่าครับตาตุยก็ป่วยรู้ชิยกูป่วยถ้าตาตุยก็เลยต้าฉิดอ่ะล่ะกูต้าฉิดป่ะแต่คราวนี้ผิดท้วนละอ๋อนี่ตาตุยนี่ป่าต้องเอาไปรู้ผิดอ่ะตาตุยปัญญาเต็มๆเอาคราวนี้กูก็เลยไปใส่เนี่ยซ้อล่ะล่ะဟုတ်ပါအဲ့ကြောပို့ပြီးတော့လည်းအားတွေထုတ်ပြီးတော့လုတ်တယ်လည်းလုတ်ကြတော့ဘောလားကိုတယောက်တည်းဆိုရင်တော့လည်းပဲလုတ်လည်းမဟုတ်ဘူးလုတ်တော့ဘူးတော့သိပ်မလုတ်တော့ဘူးဒါဖြစ်တယ်လို့နေတော့တာပေါ့နော်အဲ့လိုဆိုတဲ့အခါကျဒါနဲ့လင်မယားပေါန်းတာလေးတစ်ယောက်နော်အဲ့ဒီတစ်ယောက်ကတကယ်ကျတော့ပေါန်းတာတကယ်တော့ဒါအလုပ်ဖြစ်ဖို့ရတဲ့ပေါန်းတာပဲကွာနော်ဟုတ်ပါဆရာအဲ့လိုမျိုးလို့ဆိုတဲ့အခါကျတော့အဲ့ဒီအလုပ်ဖြစ်ဖို့ပေါန်းပြီလို့ဆိုတဲ့အခါကျတော့တော်တဲ့တော်ရလေတင်းပြတ်နေပါဖြစ်တာမဟုတ်လားတကယ်လို့ကဟောမတင်းမပြတ်ဘူးလို့ဆိုလို့ရှိရင်အာသူနဲ့ကိုတောင်လဲကြာကြာလဲပေါင်းလို့ရမှာဟုတ်ပါဘူးဒီပစ္စည်းလေးအလုံးလုံးလို့ရတဲ့ဟာလေးကိုစားလဲမပြစ်လိုက်ဘူးတုံးလဲမပြစ်လိုက်ဘူးဆိုရင်အလကားနေရင်ကွဲသွားတဲ့ခါပြီးသွားမှာပဲပေါ့အဲ့လိုဆိုတော့စားစရာရှိတာကောင်းစားပြလိုက်ပဲတော့ဆရာရှာလဲတော့ပြလိုက်ပဲတဲ့သလိုလုတ်ကြတာမဟုတ်လားပါဟောဆရာစီးပွားလဲဘယ်လိုလုတ်ဖြစ်ပါမတော့เนาะအဲလိုဖြစ်တာပါတော့တကယ်တမ်းကတော့စုနေတာဟုတ်တော့စုနေတာဘာလို့ဖြစ်လဲလို့ဆိုလို့ရှိရင်လုတ်ဖြစ်ဖို့ရတဲ့လုတ်ဖြစ်တော့ဘာဖြစ်လဲဆိုစားရတယ်ဝေးရတယ်သူများလဲကူညီရတယ်ရဲပေးရတယ်အဲ့လိုမဟုတ်လားเนาะဟောအဲ့လိုဖြစ်လာတဲ့အခါကျတော့ပိုးပို့ပြီးတော့လူကတိုးတက်တာပေါ့တော့တကယ်လို့ကိုတောက်တဲ့နေနေသူဘာလဲဘာဝင်လဲမဟုတ်ဘူးလို့ဆိုတော့အာတိတ်မဟုတ်တော့ဘောတော့အဲ့တော့ကိုကအဲ့လိုပုံပဲဒါစုပြီးတော့နေလိုက်ရောတော့အဲစုပြီးနေတဲ့အခါကျတော့ဗာတယောက်နဲ့တယောက်ကတခါတည်းလှုပ်ဖြစ်တော့ဆိုအဲ့စုလိုက်တဲ့အခါကျတော့စုရင်းတဲ့အခါမှဝတ်တယ်ဝတ်နေပြပြာဟုတ်လားတယောက်နဲ့တယောက်သူ့စိတ်ကဟောဖြစ်ချင်တယ်ကိုကမဖြစ်ချင်ဘူးကိုစိတ်ကဒီဟာဖြစ်ချင်တယ်သူကမဖြစ်ချင်ဘူးဆိုရင်အတဲ့ရတော့ဟုတ်လားအတဲ့ဦးလို့ဆိုလို့ရှိရင်ແລະສົງດອກສົບດອກສາລີສາດອກທີ່ပြောຢ່າແລ້ວຜິດທີ່ຍောက်ປິຢ່າແລ້ວຜິດທີ່ແລ້ວຍောက်ດີຈະເທຈ່າແລ້ວຜິດທີ່ຍောက်ບໍ່ກ້ວມາບໍ່ຫຼາເອົາເອີ້ອັນລູမျိုးລູຜິດແດ່ດ້ວຍອັນລູບໍ່ຜິດຢ່າລີອ້າວສຸບິດໍດັ່ງນັ້ນແດ່ຕຽວນິດຕຽວຫາສຸດີແດ່ສິດີສຸດາບໍ່ກ້ວແວສຸດາບໍ່ກ້ວແດ່ສຸສຸດາບໍ່ບໍ່ເປັນໂຍຍောက်ກະທະມາຍောက်ກະແດ່ອ້າຍນີ້ສຸດີສຸດີນິດຕິຍາມາຜິດມາໄດ້ບໍ່ເນາະအဲ့တော့တိုက်ပြည်ထဲမှာမြို့ရည်စုနေဆိုတမျိုးရတယ်တမျိုးရရမှာဖြစ်မှာတိုက်ပါတော့ကိုမဲအောင်လိုက်တော့တယ်ဟိုလည်းတော့တယ်တော့ PDF တို့တော့ရဖြစ်နေကြရတာမဟုတ်လားဒီမှာဖြစ်နေကြရတာဆိုဘာလို့လို့ဆိုတော့အဲသူ့ကြိုက်ကိုသူ့လုံးသူ့ကြိုက်တဲ့ဟာလေးဆိုတာဟောကိုလည်းကိုကြိုက်ကိုကိုလုံးပဲအဲသူ့ကိုကြိုက်တဲ့ဟာဖြစ်တဲ့အတွက်ဒါဘာလို့ဆိုတော့တယောက်ရဖြစ်ကြတော့တိုက်ကြတာမဟုတ်လားတိုက်ကြပြီလို့ဆိုတဲ့အခါကျမိဒီနဲ့ရှို့တဲ့ဟာရှို့တတ်တဲ့ဟာတတ်တော့ကြောက်ရတာမဟုတ်လားတောင်းမှမကြင်ချမ်းတာဩလူလောကမကြင်ချမ်းတာဟာတကယ်တော့အရေးကြီးဆုံးပဲဟုတ်တော့လားတော့ဒီမကြင်ချမ်းတာကြီးဟာလူဒုက္ခဖြစ်စေတာပဲအဲ့လို့ဆိုလူကြင်ချမ်းဖို့လိုအပ်တယ်လို့ဆိုပြီးသိရမှာမဟုတ်လားကွာအဲ့ဒါတော့တကယ်အဲ့ဒီသိတဲ့အသိဟာတကယ်သက်တည်ပြလို့ရရလားဆိုပြလို့ရတာပေါ့တော့သက်တည်ပြလို့ရတယ်လို့ဆိုတဲ့ကြောင့်အဲ့သက်တည်ပြလို့ရတဲ့ဟာအကြီးချင်းမဟုတ်လားတကယ်ကိုတက်တည်ပြလို့ရတာမဟုတ်ရင်တော့အကြီးချင်းမဟုတ်ဘူးကွာတက်တည်ပြလို့ရတာတင်လားလို့ပဲကိုကိုယ်တိုင်ရောအဲ့ဒါကိုသိတယ်ရလားအရှိတိုင်ဆိုသိတယ်တာပေါ့နော်ဒါလည်းအကြီးချင်းပဲကွာနော်ဒါသူ့ချိန်လေးနဲ့သူ့ချိန်သာဖြစ်တာသူ့ချိန်မဟုတ်ရင်တော့မရဘူးလို့ဆိုတာမျိုးလိုပါမရှိဘူးကွာနော်ဘယ်ကာလဖြစ်ဘယ်ချိန်ဖြစ်တရားတော်တူပဲဖြစ်တာပဲလို့ဆိုဒါဆိုလည်းအကြီးချင်းပဲပေါ့နော်အဲ့တော့အပန်တရားရဲ့အရင်ချင်းတည်း6ချက်ရှိတယ်။အဲ့ဒီဘတ်တရားရဲ့အရင်ချင်းတည်း6ချက်ကိုကိုကနေပြီးတော့တခါလဲတိပြီးစကားလာကိုကိုရဲ့အလုပ်ကြီးပြုတဲ့အရာကိုလည်းပဲတိပြီးတော့ပေါ့ကတော့အဲ့အဲ့လိုမျိုးလို့နေတဲ့သူကတော့လူလားမြောက်တာကွာ
လူတွေကတယောက်နဲ့တယောက်ဘောင်းသိမ်းပြီးနေရတယ်လို့ဆိုတော့ဘောင်းတော့ဘောင်းရတယ်ဘောင်းတယ်လို့လည်းပဲသူ့ကိုယ်မဘောင်းတတ်ဘူးကိုယ်လည်းသူကမဘောင်းတတ်ဘူးအဲ့လိုမဘောင်းတတ်ဘူးလို့ဆိုလို့ရှိရင်အဲတော့တဲ့သူလုပ်တဲ့ဟာလည်းကိုယ်မလုပ်ချင်ကိုယ်လုပ်တာလည်းသူမလုပ်ချင်အဲ့လိုဖြစ်လာပြီဆိုလို့ရှိရင်တော့တယောက်နဲ့တယောက်ဟာမသိမြတ်တော့ဘူးလားအဲ့မသိမြတ်တာဘောင်းလို့ဆိုတော့အဲသူကိုလုံးတဲ့ဟာကိုသူလုံးချင်လာအောင်သူလုံးတဲ့ဟာလဲကိုယ်ပေါ်မှာထောက်ခံပြီးတကလားဟောကိုလုံးချင်လာအောင်အဲ့လိုမျိုးလို့အတိလောက်အောင်မဟုတ်လားကွာအဲ့လိုမျိုးလို့အတိလောက်တဲ့သူလူလာမြောက်တယ်လို့ပြောရတာကွာတော့သူကိစ္စလဲကိုဆောင်ရွက်တယ်ကိုကိစ္စလဲသူဆောင်ရွက်တယ်ပေါ့နော်အဲ့ဒါကိုလူလာမြောက်တယ်လို့ပြောရတာပေါ့နော်အဲ့လိုဆိုအဲ့လိုမျိုးလို့လူလာမြောက်တဲ့သူဖြစ်ပြီးလို့ဆိုလို့ရှင်ကတော့အဲသူလုပ်တဲ့ဟာကိုသူများညင်လို့မရဘူးဟုတ်လားအဲကိုလုပ်တဲ့ဟာလည်းသူညင်လို့မရဘူးအပန်တရားဆိုတော့ဘာအဲ့လိုမျိုးလို့ကိုလုပ်တာလည်းသူညင်လို့မရသူလုပ်တာလည်းကိုညင်လို့မရဆိုရင်တော့တကယ်ကိုကိုဒါတွေဖြစ်သွားကြလားအဲ့တော့ဘာလို့ပါလို့ဆိုတော့အဲသူနဲ့ငါလည်းပေါ့တယ်သူမကြိုက်တာကမလုပ်နဲ့ကမကြိုက်တာလည်းသူမလုပ်နဲ့ပေါ့နော်အဲ့လိုဖြစ်လာကြပြီဆင်းတော့တကယ်ကိုလူလာမြောက်လာလို့သူတို့ကပေါင်းနေတာလို့သူတို့ပြောကြပါလို့နော်အဲ့လိုဖြစ်သွားပြီဆိုရင်သူတို့စီးပွားကြီးပွားလည်းဖြစ်တော့ပါပဲကွာအေးချမ်းချမ်းဖြစ်နေပြီပေါ့ကွာအဲ့လိုမျိုးလို့ဖြစ်တယ်အလုပ်လည်းမပြေဘူးကွာတင်းထဲရတာလည်းပျော်ပြီးနေတယ်ပေါ့နော်အဲ့လုံးလည်းမပြေဘူးလို့ဆိုရှင်မပြေတဲ့အတွက်ဒီသူတွေကလည်းလုံးကြပါပဲပြီးတော့ရှိသမျှဟာကိုတခါလေကုံစားတုပ်ပြမယ်ဆိုတာလည်းမလုပ်ဘူးကွာအော်မလုပ်ဘူးဆိုတော့ကြာရေးစည်းဥစ္စာလည်းစုပြီးပါတော့မဟုတ်လားကွာအဲ့လိုနဲ့လူကတိုးတက်သွားမှာမဟုတ်လားကွာအဲ့လိုတိုးတက်သွားတာဆိုတာရှင်ဖြစ်တဲ့အစ္စဗျာဟောတဲ့ဒုက္ခသစ္စာနဲ့ဒုက္ခလွတ်မြောက်တဲ့ရောဓာသစ္စာပေါ်ကတော့ဟိုအဲ့ဒီဟာကိုတိပါလို့ပဲကွာနော်လူကအဲ့ဒါကိုမတိဘူးလို့ဆိုလို့ရှင်ကတော့အဲဒူရူပြချီချာပါပဲကတော့အဲ့ဒါကိုသိပြီဆိုတော့အဲ့ဒါကိုဘသူကညင်းညင်းဘသူကဖြက်ဖြက်ဆိုပြဖို့ကတော့ရှင်ပါဗျာအာဒီသူတော့ကြောက်ပါလေကွာဒီသူတားပါတော့ငါတို့ဟာမပြောဖို့ပါဘူးလို့ဆိုတဲ့ဟာဖြစ်နေတယ်ဆိုရင်သူသိတာဟာတကယ်ကိုသစ္စာမမြောက်သေးလို့ပဲရှင်ပါဗျာတကယ်သစ္စာမြောက်သွားပြီလို့ဆိုလို့ရှင်ကတော့ရှင်သူကြည့်တဲ့ဟာတော့ဖြစ်ဘသူမှမဖြတ်နိုင်တော့ဘူးဖြစ်တဲ့အတွက်ဘသူရှေ့ဖြစ်ဖြစ်သူကြည့်တဲ့ဟာကိုသူပြောပါတယ်သူကြည့်တဲ့ဟာတိုင်းသူနေပြပါတယ်ဟုတ်တယ်လားနော်ဥပါဒ်ကိုဘာလို့အဲတစ်ခုနဲ့တစ်ခုပေါ်လုံးဝဖြစ်တယ်လို့ဆိုတဲ့အတိကိုသိနေတာဆိုတော့ဘောင်းရဲ့ဖတ်ထားတဲ့ခါရဲသတ်မယ်လို့ဆိုတဲ့ဘောင်းရဲ့ယာတူကြီးရှေ့ဖြစ်စေမင်းတင်းနေတော့ဘာလို့ရှိလဲလို့မေးရတကယ်ကိုမင်းသုံးတော့ပြောတယ်သုံးပြောမင်းတတ်ပါဆယ်တော့ဟိုမပြောရနေလို့ရပါမလားမရဘူးအေးတတ်ရလည်းမတတ်နိုင်ဘူးရာကျွန်တော်တခုတည်းတခုပေါင်းတာတော့သုံးခုပဲလို့ဆိုပြောမှာပဲမဟုတ်လားပြောမှာအဲ့လိုပြောပြီးစေတော့ဘသူရှိဖြစ်ဖြစ်မင်းမကြောက်ဘူးညီမဟုတ်လားကိုယ့်ရဲ့အပန်တရားကိုကိုကတည်းကဖျက်လို့မရတာကိုသိတဲ့ခါကျတော့ဒီဘန်တရားဖြစ်ရင်ငါလည်းမဟုတ်တော့ငါလူလားမြောက်ကနေပြတ်သွားပါဟုတ်တော့လားနော်အဲလိုဆိုတဲ့ခါကျတော့ဒါအဲ့လိုအသည့်ရှိရှိနဲ့လူလားမြောက်မြောက်နဲ့လူလုံနေတာကွာလူဖြစ်တာပဲမဟုတ်လားဖြစ်တာအဲ့လိုမဟုတ်ရင်တော့လူမဖြစ်ဘူးကွာလူဖြစ်ဘူးလို့ဆိုတော့ပေါင်းလိုက်ရင်ကိုဟိုလူကတစ်မျိုးဒီလူကတစ်မျိုးတွေကဖြစ်ဖြစ်သွားမှာပဲမဟုတ်လားအဲ့လိုမျိုးလူဖြစ်တဲ့အတွက်ကတော့တကယ်အပန်တရားဘုရားဟောတဲ့အပန်တရားပေါ့ကွာလူတွေရဲ့ငြိမ်းချမ်းမှုအပန်တရားပေါ့နော်တခြားဒီသဘေစားမှုအပန်တရားမဟုတ်ဘူးဝူမှုအပန်တရားမဟုတ်ဘူးဟုတ်ပါတော့ကိုယ်လုံးလုံးမှုအပန်တရားမဟုတ်ဘူးတကယ်လူငြိမ်းချမ်းမှုအပန်တရားပေါ့နော်အဲ့ဒီအပန်တရားဖြစ်တဲ့အရိယာအဲ့လောက်တော့အရိယာသစ္စာခေါ်တာပေါ့နော်လုံးလုံးတဲ့အပန်တရားကတော့ဒါသဗုဒ္ဓသစ္စာပဲကွာနော်အဲတကယ်အခြေခံကြတဲ့ဟာတွေရဲ့အပန်တရားကြတော့ပရမတ္ထသစ္စာပေါ့နော်အဲအဲ့လိုမျိုးလို့ဆိုတော့အဲ့တော့အရိယသစ္စာတရားသိပြီဆိုရင်ဒီအရိယသစ္စာတရားသိရတယ်ပြီးတော့ဘုသူရှိဖြစ်မရတော့ကိုယ်ကနေပြီးတော့ပြောပါမယ်ဘယ်သူကနေလာဖြစ်ဖြစ်
ကောပြက်လို့မရတော့ဖြစ်သွားလိမ့်မယ်ကွာเนาะအဲအဲ့လိုမျိုးလို့ဖြစ်တာမျိုးအကြီးချင်းရှိတာလို့သူပြောကြဆိုတော့ကျွန်တော်အဲအဲ့ဒီချင်းရှိတဲ့အရိယသစ္စာဆိုတယ်ပဲကွာဒီလိုတည်ချမြင်ထားလိမ့်မယ်เนาะဥပမာခရိယနေကိုခါရယ်ဘုရားသခင်ကိုကိုယ်ပဲစေကြတယ်เนาะကျွန်တော်အဲသူတို့ဘုရားသခင်ကဖန်ဆင်းတာလို့သူတို့ကသူတို့သိအောင်သုံးသင်ခံရတာပေါ့เนาะအဲ့လိုသုံးသင်ခံရတဲ့အခါကျသူတို့ကလည်းဟာငါတို့ကိုဘုရားသခင်ကဖန်ဆင်းလိုက်တာပေါ့เนาะအဲ့ဒါဆိုငါတို့တည်သွားရင်ဘုရားသခင်ကငါတို့ကိုတရားစီရင်ပါတယ်အဲ့လိုသူထားထားတဲ့သူ့ဘဝထဲမှာနေတာပိုင်ရလားလို့ဆိုတာပေါ့เนาะကျေပါဗျာတကယ်လို့မမှန်တာတွေ့ရင်သွားနေတော့ကိုယ်လူဖြစ်ကြတယ်လူဖန်ဆင်းထားခံရတယ်လူဖြစ်ကြတယ်ဖြောက်ပြလိုက်တော့ဟောလဲနေပြီးတဲ့မှာထက်လိုက်လဲပျောက်သွားမှာမဟုတ်လားအဲတကယ်လို့ကလူဖန်ဆင်းထားတဲ့လူဖြစ်ကြတယ်သူပြောတဲ့အတိုင်းအပန်းကတိုင်းနေထိုင်ပါတယ်တသက်လုံးနေထိုင်ပါတယ်ဆိုရင်သူ့တခါကောင်းကင်ဘုံကိုခေါ်တော့မှာတဲ့သူတော်ဘယ်တော့မှလည်းမသေးတော့ဘူးတဲ့ဟုတ်တော့ဘယ်တော့မှလည်းမဟုတ်တော့ဘူးမနာလည်းမနာတော့ဘူးတဲ့ဟုတ်တော့လားကဲအဲ့လိုမျိုးလိုသူရုပ်ထားတာဟာကဲပြစားသတိပြစားမခိုင်းမှာမဟုတ်လားကျန်ပါဗျာသတိပြလို့မရဘူးသတိပြလို့မရဘူးဆိုကြတဲ့ကရည်ချင်းမရှိဘူးလို့သူပြောပါမဟုတ်လားကျန်ပါဗျာအဲ့လိုပဲဝုစလနေလည်းဒီတိုင်းဟိန္ဒူတွေလည်းဒီတိုင်းဟုတ်တော့လားနော်ရိုးရဗုဒ္ဓဘာသာတွေလည်းဒီတိုင်းပဲမဟုတ်လားကျန်ပါသူတို့သိကြတဲ့ဟာတွေဟာသတိပြလို့ကိုမရဘူးနော်အဲတတိပြလို့ဘုံမရဘူးလို့ဆိုတော့ခကြသူတို့သိတာဟာပျောက်သွားတယ်ဆိုတယ်ပဲဖြစ်လို့မရဘူးလို့ဆိုတာမရှိဘူးဟုတ်နော်အဲအဲ့လိုမျိုးလို့ဆိုတော့ခကြသူတို့အပြင်ပျောက်နေမှာပဲဟုတ်တော့အဲ့လိုပျောက်နေမှာပဲလို့ဆိုတော့ခကြဒီတဲ့ပံကန်နဲ့ဟာတဲ့တွေ့ပြီဒီတဲ့ပံကန်နာကိုပြောသူဟာပြောပြီဆိုလို့ရှိရင်သူဟာပြတ်သွားမှာပေါ့လားပြတ်သွားဟုတ်အဲ့လိုဖြစ်တယ်အဲ့တော့အကြီးချင်းရှိဘူးလို့ပြောကြဆိုပြီးတော့သူကကိုယ်တိုင်သိတယ်သလားဆိုတော့ကိုယ်တိုင်လည်းသိလို့မရဘူးဟုတ်လို့လားတော့အဲ့လိုဆိုတော့လေဒီစကားဘယ်လိုလုပ်ပြီးတော့စကားကောင်းလို့ပြောလို့ရပါတော့မလဲဘုကတော့ကောင်းလည်းမဟုတ်ဟောအဲ့လိုဖြစ်တဲ့အခါကျအကြီးချင်းရှိဘူးလို့သူပြောမှာပေါ့တော့အကြီးချင်းရှိဘူးလို့ဆိုလို့ရှိတော့ကိုယ်ဟာကိုယ်ထက်ကြီးပါမြင့်မြတ်တဲ့ပုဂ္ဂိုလ်အကြီးကြီးရှိပါကိုယ်ဒီလိုယူပါတယ်ကိုဒီလိုတည်နေပါတယ်ကိုဒီလိုခံယူထားပါတယ်လို့ဆိုတဲ့အကြောင်းကိုမပြောဖို့တတ်ဘူးပြောရင်မင်းဟာမဟုတ်ဘူးလို့ဆိုပြီးတော့ကိုယ်ကိုနှိမ့်ချလိုက်ပါဦးဆိုရင်တော့တော့ဒါဘာလို့ဆိုရင်တော့ကိုဟာကိုတကယ်မသိလို့တော့တကယ်သိတာဆိုရင်တော့အဲ့လိုမျိုးလို့လုံးလို့ရပါမလားကွာဘာသူရှိဖြစ်ဖြစ်ကိုဟာတော့ဒီတိုင်းပဲယူပါတယ်လို့ဆိုကြောင်းပြောပါမယ်မို့လားပြောပြောရတဲ့တင်ရယူတဲ့အတွက်ဘာအကျိုးရှိလို့လဲလို့မင်းဟိုတယ်လိုအကျိုးရှိပါတယ်လို့လည်းပြောပါမလားပြောပါပါတယ်ကျွန်တော်ဒီလိုမျိုးလို့မြင်လို့မဟုတ်လို့အဲဒီလိုမျိုးလို့တယောက်နဲ့တယောက်ဟာပြပြပြီးနေပါတယ်လို့ဆိုတာမျိုးပေါ့ကွာတော့အဲ့ဒါမျိုးကိုရောက်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တကယ်အရိယတကယ်ပုဂ္ဂိုလ်ပဲညာတော့အဲ့ဒီအရိယစီအထိတကယ်မှရောက်ကြရဲ့လားလို့ဆိုပြောလို့လူတွေးကြည့်ကြပေါ့ကွာဘယ်လိုလူတွေပေါ့နော်တင်ပါဗျာတကယ်တော့တို့ကလည်းပဲအဲ့လိုပါဟောတတ်လေရဲ့လားပေါ့နော်တင်ပါဗျာအဲ့တကယ်ကျတော့တို့ရဲ့တောက်ကနေလိုက်နေကြတဲ့သူတွေတို့ရဲ့ဘုရားတို့ရဲ့အာတို့ရဲ့သမီးတို့ရဲ့ဒါဟောတဲ့မီးပေါ့ကွာနော်တင်ပါဗျာအဲ့ဒါတွေတော့ရအောင်မပြောတယ်ဘူးကွာအဲ့ဆိုသူတို့ကတကယ်သိနေတော့ပြောပါတော့ပြောမှာတကယ်သိနေတာဘုရားသူတို့ပြောနိုင်မှာတော့တင်ပါတယ်ပြောရင်သူကလည်းပဲဟိုခရုတ်ကသင်မှာမဟုတ်တာပြောပြီဆိုရင်ဟိုသိရတဲ့သူကလည်းသူ့အနေနဲ့ကောင်းတဲ့ဟာပဲလို့သိပြီးလိုက်သွားမှာပဲမဟုတ်လားလိုက်သွားမှာလိုက်လာမှာပဲပေါ့အဲ့လိုလိုက်လာမှာဟိုအဲ့လိုသိအောင်ကအဲ့ဒီသူတွေကိုမပြောနိုင်အဲ့ဘပြောတယ်လားထောက်ကြည့်ရင်တော့တကယ်လို့ချိတ်ချောက်လိုက်ပြီလို့ဆိုရင်အဲ့ဒါမျိုးပြောတော့မပြောဘောတော့ပြောတော့ကြောက်တာကြောက်သွားပြီဆိုကြောက်တာဘာကြောက်တာတော့ကိုယ်ဘာအပြစ်ရှိလို့လဲဟောအပြစ်လည်းမရှိဘူးဒါဟုတ်တော့လားနော်အာဘေထေရဝါဒဘာမဟုတ်တာကြီးဆိုတော့ထေရဝါဒဘာဟုတ်တာကြီးอ่ะအပြစ်ပေါ်လို့ပြောရင်တော့ပြောပါတော့နော်ဒါလည်းအပြစ်တော့အပြစ်ပါပဲဒါပေမဲ့အဲ့ထေရဝါဒ
ရဲ့အဖြစ်ကြီးကဟုတ်ပါတော့ပို့ပြီးတော့အပြည့်ကြီးပါတယ်လို့ကိုကပြောလို့ရတာပဲမဟုတ်လားအပြည့်ကြီးရတာပဲပေါ့နော်ရတာအဲ့ဒါကြောင့်မို့လို့ဒါဒီအဲ့ဒီအပြည့်မြင်တာအဲ့ဒီအပြည့်ကိုမကြောက်ဘူးဟုတ်တော့လားအဲ့ဒီလူတွေကိုကြောက်တယ်လို့ဆိုတာကဒါတော့မဟုတ်ဘူးလို့သူတို့ပြောကြတယ်နော်တမန်အဲ့တော့ကိုကကိုရဲ့ဟာကိုပန်းပန်းမသိတော့ထေရဝါဒကြီးရဲ့လူအုပ်စုကြီးရဲ့အပြည့်လည်းပဲကြောက်တာပေါ့နော်အဲ့လိုဖြစ်တာအဲ့တော့အာကိုသိထားတယ်ဆိုတဲ့အရာကရေးရရာနဲ့မသိမချဖြစ်နေလို့လူတွေကြောက်ကြတာပေါ့နော်အဲ့လိုမဟုတ်ရင်တော့ကိုကဘလောက်ပဲဆန့်ကျင်တဲ့လူနဲ့တွေ့တွေ့ဒါဒီလိုပဲမှန်ပါပန်တယ်လို့ထင်ပါတယ်ဒီပန်တယ်လို့ကျွန်တော်ထင်တဲ့ဟာကိုပါတယ်လို့ဆိုရင်ကျွန်တော်ပြရမှာပေါ့နော်ပြောပြပေးပါလို့ကိုကနေသူ့တောင်းပန်လိုက်ပဲကွာကဲတောင်းပန်လိုက်လူပြလို့ရလားမရဘူးပြရဘူးလို့ဆိုလို့ရှိရဲ့အဲခင်ဗျားကျွန်တော်ဟာကိုပါတယ်လို့ပြောလို့မရဘူးဆိုရင်ကျွန်တော်ဟာတကယ်ကိုမှန်းနေတာရက်နေတွေ့ဖယ်လို့မရလို့လို့ဒါလည်းခင်ဗျားမရတာဖြစ်မှာပါလို့ကိုယ်လည်းပြောပါပဲမဟုတ်လားကွာဟုတ်တယ်ကဲလို့ပြောလိုက်လို့ရှင်တော့အေးဟုတ်တာပဲကွာဆိုပြီးသူလည်းလာကိုနောက်တော့ပါလာရရဲ့လို့သူတို့ပြောပါပေါ့နော်အဲလို့လောက်ကြတာပါကွာနော်ဟုတ်ဘူးနော်အဲ့တော့တတ်တယ်ဆိုများအထိတတို့လူတွေလည်းအဲ့ဒီအနေထားမျိုးစီလည်းရောက်အောင်ခေါ်ကြပြောကြရပါဗျာနော်ပြောတော့ပါဒီအပန်တရားဘုရားပြောတဲ့အပန်တရားလို့ဆိုတော့အရိယတရားပေါ့ကွာအရိယတရားဆိုတာကသူတို့သတ်စရာလဲတယ်ဟုတ်တော့လေနာကြီးကလည်းသူတို့ပါမဖြစ်တာပြလို့မရဘူးလားဆိုရင်ရတော့ရတယ်ပဲဥပမာတော့အဲမင်းတကယ်လို့အဲသူမြတ်ပစ္စည်းခိုးတယ်ဆိုတော့ခိုးပြီးသွားရဲ့အဲ့ပစ္စည်းတော့မင်းတော်လည်းလို့ခိုးတော့သွားပြီခိုးလို့ရတဲ့ပစ္စည်းဒါပေမဲ့သူပစ္စည်းခိုးထားတာပဲပြေသွားလားဆိုပြေဘူးပေါ့လားမပြေတော့မင်းစိတ်ထဲမှာလည်းပဲအဲ့ခိုးရတော့ကလည်းသာရတာဟုတ်ပါတော့မှန်ပါဗျအဲ့သာရတဲ့စိတ်ကသူကအာယုမရှိတော့လို့လားကို့ပါဒီသာရနေတယ်လို့အမြဲမဖြစ်တာနော်တမဘယ်ခုစိတ်ထဲမှာတော့အဲ့နေရာပဲကွာအဲ့စိတ်ကလည်းတော့အဲ့သာရတဲ့စိတ်ကအဲ့နေတဲ့စိတ်ကတကယ်လို့အဲ့လိုမျိုးလို့ခိုးစရာအာယုတစ်ခုနဲ့နောက်ထပ်တွေ့ရဆင်ဟောထလာမှာမဟုတ်လားထလာမှာအဲ့ထလာတာလည်းကိုယ်ကလည်းတွေ့ဖြစ်နိုင်တယ်ဟုတ်တော့နော်တမခိုးတော့ကတည်းကတက်ကြွသွားတဲ့တို့ကျူးသွားတဲ့ပါရသွားတဲ့စိတ်ဓာတ်ကလည်းကိုယ်ကိုယ်တကယ်ဖြစ်တယ်အဲကိုယ်ကိုယ်တိုင်းလိုကျူးတဲ့စိတ်ဓာတ်ရဲ့တကယ်ပါရရတဲ့အဖြစ်ကလည်းကိုယ်ကိုယ်တည်းသိတယ်ဟိုတစ်ချိန်ကျတော့ထတဲ့စိတ်လည်းကိုယ်ကိုယ်တည်းသိတယ်ဒီထတဲ့စိတ်တယ်လိုကျူးတဲ့စိတ်တစ်ခုချားတဲ့မှာကိုယ်စီမှာအိတ်သွားတဲ့စိတ်ဆိုတာရှိတာလေးကိုပေါ်တိုင်တော့တာပေါ့နော်တမအဲ့လိုဆိုတာဝိပါကဝိရေဟောတော့ကတော့ကိလေသာဝိရေကာမဝိရေဒီလိုမျိုးရှိတာကြီးကိုကွင်ကြီးလို့မရဘူးတမရသူများကိုမြင်အောင်ပြလို့မရဘူးလည်းမရှိဘူးဟုတ်တော့တမသူတို့မြင်ကြတယ်လို့ဆိုလို့ရှိရင်ကဲဒါမဟုတ်ဘူးလို့ဆိုတဲ့အကြောင်းကိုညှင်းစမှာပေါ့တော့တမဒါဟုတ်ရဲ့ကိုကောင်းတာလုပ်လို့မကောင်းတာလုပ်လို့ကိုကံလုပ်ပြီလို့ဆိုရင်တော့ပြီးတော့ကိုယ်စီမှာကြံခဲ့တာဟာကြီးကိုလက်ခံရတော့မှာပဲပေါ့နော်အဲ့ဒါကိုလက်ခံရဲ့အဲ့လက်ခံထားတဲ့ဟာဟိုအာယုကနေနိုးလိုက်ပြီဆိုရင်သူကိလေသာတွေထားမှာပဲမဟုတ်လားအဲ့ဒီကိလေသာတွေလည်းထားတဲ့ကံနေလည်းမြောက်တဲ့ကိလေသာတွေလည်းပေါက်တဲ့ဟောဒီလိုကြီးလဲနေပြီဆိုရင် तू ကဘသူတက်မှမတူတော့ तू ကသူပဲဖြစ်သွားတော့ तू ကသူပဲဖြစ်သွားတဲ့အခါကျတော့သူဘုတ်တဲ့သူတဲ့ခါရဲအလုံးလုံးတာကြီးကမတူတော့ဘူးလို့ဆိုလို့ရှိရင်ဟောဒါဆိုရင်တော့ဟောဒီမျိုးစီဖြစ်ပြီးတော့ပฏิပက္ခတွေလည်းဖြစ်ကြပါမို့လားဖြစ်ကြပါအဲ့ဒါနေပြီးတော့လူကတော့ပฏิပက္ခတွေဖြစ်ကြတာပေါ့လားအဲ့လိုပฏิပက္ခတွေဖြစ်ကြတော့လူကမငြိမ်းချဘူးလေနှုတ်ဖို့ရင်လူကမငြိမ်းချတာမရှိဘူးဟုတ်တယ်လားနော်အဲအဲ့လိုမျိုးလို့ဆိုတော့တကယ်ကိုသိနေရတဲ့ဒီဒုက္ခသစ္စာရဲ့သူကျလူမတဲ့တော့ဒုက္ခပေါ့ကွာเนาะတမဆိုကျလူမတဲ့အောင်ကလည်းသူ့ဘာသာသူမတဲ့တာမဟုတ်ဘူးလူစီပါရှိတာသူ့စီပါရှိတာเนี่ยမတူလို့မတဲ့တာတမဩအဲ့လိုဆိုတဲ့အခါကျတော့အဲ့လိုမတဲ့ရခြင်းအကြောင်းလည်းကိုသိတယ်မတဲ့ဘူးလို့ဆိုတဲ့အခါကျတော့
စိတ်ကိုမချမ်းသာတော့ဘူးเนาะဟောဒုက္ခဖြစ်တာလည်းသိတယ်ဒါလို့ဆိုရင်အဲ့စိတ်ကိုမချမ်းသာတော့ဘူးလို့ဆိုရဖြစ်တယ်ဒုက္ခမျိုးမဖြစ်အောင်ဆိုလို့ရှိရင်ကတော့ခုနပြောတဲ့ဝိသဇ္ဇရာကြီးကိုပြအောင်ဖြတ်မှာမို့လားဖြတ်မှာအဲ့ဝိသဇ္ဇရာကြီးပြအောင်ဖြတ်တယ်ဆိုတာဗုဒ္ဓပဲပေါ်ပြခဲ့တယ်အဲ့ဒါကိုပြန်သွားလိုက်တယ်ဥပဒေဒီဘက်ကိုဝရကပေါင်းလာတာဘာပါနေဆိုတော့ကတော့ပါတယ်ဆိုပါတဲ့နေရာတည်းပြီးတော့ပြန်ခွဲလာခဲ့တဲ့နေရာအထိပြန်သွားလိုက်ပြန်သွားပြီးတော့ဒေါက်တာကဒီဘက်ကိုလာလိုက်တဲ့အခါကျဟောတာပတ်မှာမဟုတ်တော့ကတော့အဲ့တော့အဲ့လိုပဲတကယ်တော့ဒီကံနေကံနေဆိုတာတွေကလွန်ကျူးတဲ့ဟာတွေအပားတွေကိုတော့မိစ္ဆာတွေကိုကတော့အဲ့မိစ္ဆာတွေကိုသာမာဆိုတဲ့ဟာနဲ့ခရအမြင်ပါလဲမိစ္ဆာနဲ့မြင်ရင်သာမန်နဲ့မြင်တာပဲကိုပြန်ပြောင်းအဲတခါအတွေးပါလဲမိစ္ဆာနဲ့တွေးတာဆိုရင်သာမန်နဲ့တွေးတာပဲကိုပြန်ပြောင်းဟုတ်တော့လားเนาะအဲလိုမျိုးလိုတခါလဲအပားတွေကိုပြန်ပြပြီးပြင်ပြလိုက်တဲ့အခါကျတော့ဟောအပားမရှိတော့တရားမလဲတော့အဲ့တရားမလဲတော့ရဲ့ဒုက္ခမဖြစ်တော့ဒုက္ခဖြစ်တော့ဆိုပါလို့ဒုက္ခညင်းနေဖြစ်တော့မှာမဟုတ်လားဖြစ်တော့ဒါတော့ဘယ်လိုမားတယ်လို့ဘယ်သူပြောမလဲပြောလို့မရဘူးဘယ်လိုပြောလို့မရဘူးဆိုလို့ရှိရင်ကိုယ်ဟာတော့ပဲသူလိုက်ကြတော့မှာမဟုတ်လားဟုတ်ရဲ့မဟုတ်အဲ့လိုဆိုရင်ကြာလူတွေကလုံးကတယောက်တယောက်ဟာရိတ်ချပြီးတင့်မြတ်ကုန်ပါလို့ပြောကြသူမပြောဝွန်းတာတော့ကိုရှိအောင်ရှိဘူးကွာတော့တင်ပါဒါဖြင့်ကိုကိုကငါဆိုတတိမကောင်းပါဘူးเนาะတတိမကောင်းဆိုကြောက်ရွံ့ဆိုကြောက်တတ်ပါတယ်เนาะတင်ပါတဘောရှားဆိုရင်လည်းတွေ့ရင်မမောတတ်ပါတယ်เนาะတင်ပါဒါသာတခြားလူတွေအတိုင်းပါပဲပက်ဘောရှားလည်းမမောတတ်တယ်ကြောက်ရွံ့ရှားလည်းကြောက်ရွံ့တတ်တယ်ဟုတ်တော့အဲ့လိုဖြစ်ခဲ့တာ ਨੇ ဝေဘောတိပိတကတရားတို့ဘုံကြီးကြီးခွာတော့တင်ပါတယ်မတော့တော့ကြောက်ဘုံကြီးလေးခွာဆုံးလေးခံစားနေရတယ်အော်ဘာတယောက်ထဲနေနေရတဲ့ဘုန်းကြီးဟုတ်တော့လားဗာပိတာရှိပါပါကွနေပြီးတော့တင်မလေးကိုထိုင်ပြီးတခါလာဘေကုန်းနေပါလေပြောဖို့နဲ့ဟာလည်းမဟုတ်ဘူးတော့เนาะကဲအဲ့ဒီဘုန်းကြီးတွေကိုတရားဆွဲတယ်ခေါ်ပါတရားဆွဲတယ်ဆိုတာကဆဲတာပေါ့ဘူးဟုတ်နော်ဆဲတယ်ဆိုတာအတကဘုန်းကြီးတွေကဘာမှမဟုတ်ပါဘူးနဲ့ပြောတာဆဲတာเนาะတမအဲ့လိုဘောနဲ့သူတို့မဆဲဘူးတမဟောတာလေဟာသူတို့ရေးထားတဲ့ဒီစာရမှာရှိနေတဲ့ရှိဘဝနောက်ဘဝနဲ့ရေးထားတာ ਆ ။ဘုရားရှိဘဝနောက်ဘဝကိုမပြောဘူးလို့ပြောတယ်။သူတို့ကဘုရားတပည့်လို့လည်းပြောတယ်။ဘုရားတပည့်ဆိုရင်ဘုရားနောက်လိုက်ရမှာပေါ့။ဟောဘုရားနောက်လိုက်တာနဲ့ပြီးသူတို့လွဲနေပါတယ်။တမန်အဲ့တော့လွဲနေတယ်လို့ဆုံးဖြတ်နိုင်အောင်အတွက်ဝိနည်းချဖွဲ့တစ်ခွဲထောက်ပေးပါ။တမန်အဲ့ဒါကိုတန်ခါမှာနိုင်ကဖွဲ့ဖြစ်တယ်။တန်ခါဖွဲ့ရဲ့အကြီးကဲဩဇာတာအရှိဆုံးဖြစ်တဲ့အဖွဲ့ကိုအဲ့ဒါတောင်းဆိုတော့ပါဒါဆိုငါတော့တရားဆွဲတာပဲမဟုတ်လားဟုတ်တယ်ဗျာအဲ့တရားဆွဲတာဆဲတာလည်းမဟုတ်ဘူးနော်တမန်ဗျာဆဲတာမဟုတ်တဲ့အတွက်အဲ့ဘုန်းကြီးကလည်းငါတို့ဘယ်လိုဘာတခါလဲအဆဲခိုင်းတာတို့အရိုက်ခိုင်းတာတို့ရောင်လုခိုင်းတာတို့တို့စီမလာဘူးတမန်ဗျာဟုတ်တယ်လားတရားဆွဲတာဟုတ်ကဲ့တမန်အဲ့ကြောင့်မို့ငါတို့ဆွေဘေးရငိမ့်တာလို့ပြောမှာပေါ့နော်တမန်ဗျာအဲ့လိုဖြစ်တာကအဲ့တော့အဲ့လောက်ကြီးတဲ့ပုဂ္ဂိုလ်တွေကတော့တော်သေးသေးလေးဘာမှအဓိပ္ပာယ်လည်းမရှိတယ်ဘာမှခါရဲဩဇာတာလည်းမရှိတယ်သူကအဲ့လိုပြောဖို့နေလို့ဆိုတာဘာမှလို့ပြောဖို့နာဆိုတာအမှန်တရားကိုဘုလို့ပြောဖို့နာတမဟုတ်တော့နော်ဘာဖြစ်ဖြစ်ကိုယ်ဟာမှန်းနေတယ်ဆိုရင်တော့အဲ့မှန်းနေတာကိုဘယ်တော့ပဲမှားတယ်လို့ထင်တဲ့သူတွေနေပေမှာဖြစ်ဖြစ်ပြောဖို့နေကွာဟုတ်နော်အဲ့လိုဆိုတော့ဒါဘာဖြစ်လို့လဲဆိုရင်တော့အကြီးချင်းရှိတော့ဘောနော်တမအဲ့လိုရည်ချင်းရှိတဲ့နေသားစီကိုရောက်အောင်တရားတော်ကိုကျင်းလို့ပြောတာပေါ့နော်တမပါဗျာတရားတော်ကိုအဲ့လိုကျင်းရင်မင်းကတကယ့်ကိုလူအပိတာဆုံးလူဖြစ်သွားမှာပဲဟုတ်လားတမပါဗျာဖြစ်သွားပြီဆိုတော့မင်းကဘာမှကြောက်တော့ဟုတ်တော့လားနော်တမပါဗျာအဲ့ရိုက်တယ်ဆိုတော့နာတာပေါ့နားလည်းနာပါစေလားဘာဖြစ်လို့မှလို့လဲနော်တကယ်တော့မင်းဥသာအေးကြီးဆိုတူအားဟိုရေလောက်တာဟိုနိုင်ငံရေးလောက်တာတမန်သူ့ဖမ်းမိရလို့ဆိုလို့ရှိရင်သူကစစ်တော်တာပေါ့နော်စစ်ပြီးဆိုရင်တော့သူကလိန်ရတော့တာပေါ့နော်တမန်ပဲအဲသူဘာလို့ပါလဲဒါကဘယ်သူနဲ့ပဲပေါက်ပါလဲဆရာပြောပေါ့သူတကယ်နိုင်ငံရေးအဖော်လုပ်တဲ့သူတွေကိုမဖော်ဘူးတမန်ပဲအဲဖော်လိုက်လို့ရှိရင်အဲ့လူတွေပဲဖမ်းမှာပေါ့လားဖမ်းမှာပါအဲ့လူတွေဖမ်းလို့ရှိရင်ဟိုနာရတယ်သူ
ကာလည်းနဲ့တို့ပါမနာလောက်အောင်လားဟာအဲ့လိုစင်တော့တို့နိုင်ငံရေး OC ပြတ်သွားလိမ့်မယ်ဟာဆိုတော့ကိုယ့်ရဲ့အနာခံကိုယ့်ရဲ့အနာခံရိုက်ရိုက်ခါရယ်ပေါ်ရနေတိုးတယ်ကွာဒီကျင်းစက်နဲ့တိုးတယ်တို့ကျင်းစက်တိုးလို့မေ့တော့ခါရတာပဲခါချင်ခါရဟုတ်တော့နော်အဲ့လိုမျိုးလိုခံစားချက်ဆိုးတာကဘာလို့ဆိုးတာလဲဆိုရှင်ကိုယ်ကမမနာလို့လို့ပေါ့နော်ကမ္ဘာနဲ့စကားပြောလို့ပေါ့နော်တမဘာနဲ့စကားမပြောရင်မခံရဘူးကနော်တမပဲအဲ့လိုဖြစ်တယ်ကွာဒါဘာမှကြောက်ချင်တာလို့ရှိဘူးဟုတ်တော့လားနော်အဲ့တော့အဲ့လိုဖြစ်အောင်တည်းဆဲကိုကလူအပြည့်စုံဆုံးဘယ်လိုမှလိမ့်စရာမရှိသူညာစရာမရှိသူဟုတ်တော့လားမားစရာမရှိသူအဖြစ်ရောက်နေအောင်ကိုအကျင့်ပန်တွေကိုကျင့်ပြီးတော့နေရမယ်ကွာနော်တမပဲအဲရောက်သွားပြီဆိုရင်တော့ဘာမှမကြောက်တော့ဘူးပဲနေရပြောရပြောရပြောထိုင်နေတော့အေးအဲ့ဒါလေးဝန်ကမင်းကိုပြောလိုက်တယ်လို့ပတ်ပါတော့ဟုတ်ပါဗျာအေးငါဒီနေ့ဟာလေးတော့ပြည်လဲစင်ကာပူလေးဖြစ်တယ်ပြောရှင်နေတယ်ဟောဒီအားရဲ့ဖုန်ကြီးတယ်ပါပေါ့နော်ဖုန်လည်းဟုတ်ပါဦးလေဒီတက်လက်ကြီးတယ်ပါတရဏဆိုတဲ့ဖုန်ကြီးတွေလေဟုတ်ပါဗျာတရဏဆိုတဲ့ဖုန်ကြီးကလည်းနေတူတယ်ကွာဥရောပတွေကပေါ့နော်ဟုတ်ပါပြီးဟိုလာပြီးကိုယ်ဝတ်တာသုံးပါရဆိုလားတမောပြေးလာပြီးတော့ဘုံကြီးလုတ်တယ်သူဆလိနာပါလာတော့ရပါပြီနဲ့တူတယ်တမောဂျာမနီရပါလားဂျာမနီရဟုတ်ဘူးကွာဗာလက်ချချက်ချက်ချက်ပို့လို့ဆိုတော့ချက်ပို့တော့ခုတော့လူထပ်သွားပြီတူတာတမောဗျာအဲသူဟောတဲ့တရားလေးဒီစောပါတယ်ကွာတော့ငါကောမဖားလို့ငါတို့သိပ်မဖတ်ချင်လို့ဖတ်ချင်တာငါဒီတရုတ်နဲ့ပမာနဲ့ဖြစ်နေတယ်ဖြစ်ရပါနာကြာပြီဖတ်တယ်လို့လို့တော့ဟုတ်ပါဘူးအဲ့ဒါကိုဆရာလေးကိုတောင်းတာပြောထားရတယ်ကူးထားလို့တမသူရဲ့အတန်ဖိုင်ဟုတ်တာအတန်ကိုကူးပါလဲမဟုတ်ဘူးဒီလိုစာလေးကိုကူးထားဒီလိုဘာလို့လဲဆိုရင်တော့သူပြောတဲ့ဟာလေခေါင်းစဉ်ကိုယ်တိုင်ကအဲယုဒပရမတ္တာမန္တေလို့ဆိုရင်တမဟုတ်နော်တမအဲနိဗ္ဗာန်ကိုဘယ်လိုသွားရမှာလဲတဲ့တမကဲပါဟုတ်နော်တမဘာဖြစ်လို့ရုပ်တံပဲရှိနေတဲ့သူကနိဗ္ဗာန်ဆိုတာကိုဘယ်လိုသွားချင်တာတုန်းလဲတမကဲပါဗျာခေါင်းစဉ်ကအဲ့လိုရေးထားတာဆိုတော့တမအဲ့ဒါသူရဲ့ပြောကြပြောချက်ရေးထားတာကတော့ငါမဖတ်ရသေးဘူးပေါ့တော့တမဗျာအဲ့ဒါဘယ်တော့လဲအဲဖတ်ကြည့်ချက်တမဖတ်ရယူထားကြသူတကယ်ကိုမသိရှာလို့ပြောတာပဲနော်တမတကယ်တော့ရုပ်တံအာအရှိမဟုတ်တာပဲကွာတော့ဘာလို့ဘုရားဟောပါမဟုတ်တာဘာကြီးပဲတော့သူတို့ကတော့အဲ့ဒါကြီးကိုဘုရားဟောဖြစ်တဲ့သေချာဘောက်နေကြည့်ယူတယ်သေချာဘောက်နေကြည့်ရတယ်တမအဒီတို့ရဘုံမျိုးရဲ့ရှင်ဦးမေကျောင်းတိုက်ရှင်ဦးမေရိတ်တာပေါ့ကွာတမအဲ့ဒီဒါဒီထွက်တဲ့သူပဲကွာတော့တမတမပဲအခုကြားရတယ်သူကဝီနီပဲပန်တော့တာပဲသူကလည်းတမပဲအဲဝီနီပဲပန်တယ်ဆိုပြီးကလာဝေဒကပန်နေလို့ဖြစ်ဘူးဘာလို့ဆိုတော့ဝီနီနဲ့ညီအောင်နေလို့မရဘူးတမဝီနီနဲ့ညီအောင်နေခြင်းပတ်စံနေတာအပေါ်ရလိမ့်မယ်တမတမအကြောင်းတိုက်ဆောက်ရပဲတမအဲဒါကလည်းကမမွေးရပဲတမအဲဆရာတောက်ဆရာတွေလည်းပဲရှိအောင်လုပ်ရပဲဟုတ်တယ်လားနော်တမအဲအဲ့ဒါကြီးဆိုတော့ပတ်စံပြန်ရအောင်လဲပေါ့နော်တမอ๋อไอ้ลูกนี่เนี่ยตัวไม่ผิดหรอกก็เราหลุดถั่วออกมาบาสุบิแล้วตัวคือเช็ดไล่ได้ได้อ่ะเนาะครับไอ้แล้วสรุปแล้วไอ้เนี่ยยีทาได้สาเลยอ่ะยุบหนามั้ยตะแกมีนี่แหละตัวนิพพานโบรู้ลูกยောက်ฉันอ่ะตัวบรู้ตั้วมาตัวสระမျိုးตัวมีนะตัวเปล่าตัวหอบย่อเนี่ยเทพอ่ะไอ้เราแท้หอท่าเลยย่อเลยล่ะครับအဲ့လိုပေါ့ကွာမသိကြဘူးကွာတော်ပြောများတော့တမဘလောက်ကြိုးစားပြီးလုပ်လေမသိလေပဲတမမကြိုးစားပဲနဲ့နေရာနဲ့အတူတူပဲလို့ပဲသူတို့ပြောကြပါဆိုတော့တမဗျာအေးအဲ့ကြောင့်မလို့ဒါလေးလဲဒါဘယ်လိုပဲဒီမိတော့နားတော်ကြီးလဲပါဗျာအေးဟုတ်တယ်နားတော်ကြီးလဲပါလားဆရာလေးလဲအဲ့ဒါလေးကိုဒါလေးဖုတ်တယ်ကူးထားလိုက်တော့တမဗျာဒါတော့သူ့ဟာသူဟိုရင်ဖြစ်တာဆိုတော့ဆက်စစ်တပါပေါ်နေတာဆိုတော့ဟုတ်တယ်ဗျာနောက်ပြီးရင်ကြောက်ပါလိမ့်မယ်လေသူကတမ